တရားတွေညီကျဲစီချစ်စိတ်နှလုံးအေးချမ်းလေးမျက်နှာရွှင်ပြပြုံးလာလာဒီတာပွားများကြွကြည်မှာဖယားတပည့်တော်သည်တရားတွေချင်းဒုက္ခဖြစ်ခြင်းကင်းလူပါသည်မာတာယထာနိယဗုဒ္ဓမိခင်တွေ့တာငယ်လေးပမာနေထွေးခြင်းနာရှိလူပါသည်သူတပါးတော့ပေါ်၌အမျက်ထွက်ခြင်းကင်းလူပါသည်သူတပါးတော့ပေါ်၌ပြစ်မှားမှုမပြုလူပါသည်စီစဉ်ကိုမလိုပါတကချစ်ချင်မုန်းခြင်းကင်းလူပါသည်နှလုံးသားချင်းဆက်လွေထား